မင်္ဂလာပါ CNN သတင်းဌာနရဲ့နိုဝင်ဘာလနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့လက်ရှိမြန်မာနိုင်ငံရေးကိုဒေါအောင်ဆန်းစုကြည်ဝင်ရောက်ဖြည့်ချင်းပေးနိုင်မလားဆိုတဲ့သတင်းမြောက်ကိုရီးယားရဲ့ဒုံးကျည်စန္ဒပြစ်လွတ်မှုတွေကိုတုံးပြန်တဲ့အနေနဲ့တောင်ကိုရီးယားကဝေဟမမြေပြင်ပြစ်ဒုံးကျည်စန္ဒမှုတွေလှုပ်ဆောင်ခဲ့တဲ့ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အာခစားသတင်းတွေတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေနဲ့နိုင်ငံရေးအကြက်တဲ့ကိုတောင်ဆန်းစုကြည်ဖြည့်ချင်းပေးနိုင်မလားဆိုတာဆွေးနွေးရင်းခုံနေကြပါတယ်။သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါခင်ဗျာ။လက်ရှိမြန်မာနိုင်ငံရေးပြည်ထနာကိုတောင်ဆန်းစုကြည်ဝင်ရောက်ဖြည့်ချင်းဘက်ကပြည်လည်သွားနိုင်ခြေရှိမရှိမြန်မာနိုင်ငံရေးအတိုင်းအဝိုင်းနဲ့နိုင်ငံတကာကြားမှာဆွေးနွေးရင်းခုံလည်းရှိနေပါတယ်။လက်ရှိမြန်မာနိုင်ငံရေးပြည်ထနာကိုတောင်ဆန်းစုကြည်ဝင်ရောက်ဖြည့်ချင်းဘက်ကပြည်လည်သွားမယ်လို့ပြောဆိုမှုတွေရှိသလိုတစ်ဖက်မှာလည်းအဖွဲ့အစည်းအလုံးတွဲဆုံဆွေးနွေးမှပြည်လည်သွားမှာဖြစ်တယ်လို့ပြောဆိုမှုတွေလည်းရှိနေပါတယ်လက်ရှိတော်အောင်ဆန်းစုကြည်ဟာအကျဉ်းချခံထားရတဲ့ပုံကိုဖြစ်ကြောင်းနိုင်ငံရေးပြဿနာတွေမှာနိုင်ငံရေးနီလာအယအပြေရှားမှုအားနည်းခဲ့တာကြောင့်ဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့ရခိုင်မျိုးသားပါတီ AMP မှာဥက္ကဋ္ဌဦးတာထွန်းလာက CNN သတင်းဌာနကိုပြောပါတယ်ဒေါ်အောင်ဆန်းစုကြည်ကစစ်စစ်ပြင်အရှင်ပြင်မလားမြင်ရင်ဒေါ်အောင်ဆန်းစုကြည်ကဘလို့ပုံစံစစ်စစ်မလေးဆိုတဲ့အပေါ်မှာမုန်တယ်လိမ့်မယ်နေတယ်အတန်ဒေါ်အောင်ဆန်းစုကြည်ကအကျဉ်းချခံရတဲ့ပုံကိုဖြစ်နေတဲ့အတွက်ကြောင့်အဲ့ဒါကလည်းတစုံပြားဟိုစင်စားချက်ပါပြည်မြင့်တယ်လက်တွေ့အကောင့်တွေပေါ်ပေါ်ရတာကအဲ့ဒီဒီစားလေးအဲ့လိုပုံစံမျိုးလေးကတိရှိလိမ့်မယ်လို့ရတယ်ဒါပေမဲ့မြန်မာနိုင်ငံမှာအခုဖြစ်ပေါ်နေတဲ့ဒီနိုင်ငံရေးပြဿနာကနိုင်ငံရေးနေ့လဲအရဟိုအဖြေရှာမှုအားနေလို့ဖြစ်နေတဲ့ပြဿနာဖြစ်တယ်အဲ့ဒါကြောင့်နိုင်ငံရေးနေ့လဲအရအဖြေရှာဖို့အတွက်စိတ်ဆန္ဒအငြင်းတကြီးရှိဖို့လိုတယ်။ဟုတ်ကဲ့နိုင်ငံရေးနေလည်းရအစီအစာဖို့တော့စိတ်ဆန္ဒအငြင်းတကြီးရှိလို့ဆိုတဲ့အပေါ်မှာအဓိကမုန်တယ်လိမ့်နေတယ်။လက်ရှိမှာတောင်ဆန်းစုကြည်ဟာနိုင်ငံတော်လုံးဝအဥပဒေရှုဖောက်မှုတဘာဝကပ်ပေးဥပဒေရှုဖောက်မှုရွေးကောက်ပွဲဥပဒေရှုဖောက်မှုအဂတိလိုက်စားမှုစတဲ့အမှုတော်တော်များများတွေနဲ့ထောင်နာ26နှစ်ရှာမှတ်ထားပြီးဖြစ်တယ်လို့အဂတိမှုငမ်းမှုကိုလည်းဆက်လက်ရင်ဆိုင်နေရကြောင်းသိရပါတယ်။မြန်မာနိုင်ငံရေးပြည်ထနာတွေကိုဖြည့်ချင်းနိုင်ဖို့တောင်ဆန်းစုကြည်မှာအခွင့်အလမ်းမရှိကြောင်းတရားလွတ်တော်ရှေ့နေဦးကြည်မြင့်ကစီအန်အိုင်သတင်းဌာနကိုပြောပါတယ်နမဘိကာတော့အဲ့ဒီလိုဖြစ်ပေါ်မှုအခွင့်အလမ်းလုံးဝမရှိဘူးလုံးဝမရှိစစ်တပ်ကမင်းအွန်လိုင်းတမရဖြစ်ရလွဲလို့ဘာမှချော့မပြီးတွေ့လက်မှာလည်းဂျူဆိုင်ကိုအေရှန်လည်းဂျူဆိုင်ဘူးဘယ်သူမှဂျူဆိုင်ကိုသူတို့လမ်းစဉ်တိုင်းမှာရွက်ောက်ပွဲစီသွားမယ်တမရလုံးမယ်ရွက်ောက်ပွဲကိုလည်းဘယ်လိုလုပ်မလဲဆိုသူတနင်္လာနေ့လုပ်သွားမယ်ရန်ကုန်တိုင်းစားလုံးမယ်မန္တလေးကိုလုံးမယ်စသဖြင့်အဲ့လိုတနင်္လာနေ့ကိုလုပ်မယ်တော့တခါချက်ပြီးတော့ကားလုံးမယ်ပြီးတော့အဲ့ရွက်ောက်ပွဲအရာဆိုပြီးတော့ဘသူအတိမအပြည့်ပြူမပြူပြူအဲပြည်တွင်းပြည်ပါအရှက်ပြည်ပေါ့ရနိုင်တဲ့ဒီလမ်းနဲ့သူတို့တမလားလုပ်လို့အဲ့ဒီဒီလမ်းနဲ့မရဘူးဆိုရင်လည်းတိုင်းပြည်ကိုပြီးရရှို့ပြီးတော့သူထွက်ပြီးလုံးဝအောင်ဆန်းစုကြည်ကိုပြန်မရပေးရလို့မလုပ်ဘူးအတိကြပဲပြောနေတာစစ်တပ်ကတော့ဘာမှပြောစရာမရှိတော့ဘူးသူတို့ကဂိတ်ဆုံးကို NUG ကဒေနဲ့တိုင်းပြည်ကိုမတိန်နဲ့ဒေတွေနဲ့မတိန်နဲ့တကယ်လို့လုတ်ပြပြီးတော့တိုင်းပြည်ကိုကဲ့တင်နမောသူတို့ပြောတာနဲ့လည်းတလွဲစီဖြစ်လေပိုးနာလေတဲ့တိုင်းကြီးอ่ะเนาะနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းအရာဖြည့်ချင်းမယ်ဆိုပါကနိုင်ငံရေးမှာပါဝင်ပတ်တည်နေတဲ့အဖွဲ့အစည်းအလုံးပါဝင်တဲ့ဆွေးနွေးပွဲအခင်းချင်းဖြစ်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တာဦး APSDM မှာပြောရေးဆိုခွင့်ရှိသူရဲဘော်အေးတွင်က CNN သတင်းဌာနကိုပြောပါတယ်ကျွန်တော်တို့ဒီ34နှစ်ဖြတ်တမ်းမှုကာလမှာကျွန်တော်တို့အဖွဲ့အစည်းရဲ့လုပ်ငန်းစဉ်တစ်ခုဖြစ်တဲ့နိုင်ငံရေးပြည်ထနာကိုနိုင်ငံရေးနည်းလမ်းနဲ့ဖြစ်ရှင်းမယ်ဆိုပြီးတော့ကျွန်တော်တို့ချမှတ်ခဲ့တာရှိပါတယ်ဒီအတွက်ကြောင့်လည်းကျွန်တော်တို့ကဒီနိုင်ငံရေးပြည်ထနာနိုင်ငံရေးကဖြစ်ရှင်းမယ်ဆိုပြီးတော့နိုင်ငံရေးဆွေးနွေးပွဲတွေမှာကျွန်တော်တို့အတူတူပါဝင်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ခဏမြန်မာနိုင်ငံရေးပြည်ထနာကလူတူးတယောက်တည်းပေါ်မှာအခြေခံပြီးတော့ကျွန်တော်တို့တိဆောက်ပြီးတော့သွားမယ်ဆိုတဲ့အနေအထားမျိုးတော့ကျွန်တော်တို့ဖွဲ့စည်းမှာမရှိပါဘူးကျွန်တော်တို့ဖွဲ့စည်းရဲ့ချမှတ်ထားတဲ့အမူအရာကတော့နိုင်ငံရေးပြည်ထနာနိုင်ငံရေးကဖြစ်ရှင်းမယ်ဆိုရင်နော်ဒီနိုင်ငံရေးပြဿနာမှာပါဝင်ပတ်သက်နေတဲ့တက်ဆိုင်သူအားလုံးပါဝင်တဲ့အခင်းချင်းဖြစ်ဖို့လိုတယ်လို့ကျွန်တော်တို့အဲ့လိုပဲထပ်လောင်းလို့ပြောချင်ပါကြည့်ခဲ့တယ်2021ခုနှစ်ဖေဖော်ဝါရီလကမြန်မာတပ်မတော်ဟာတောင်ဆန်းစုကြည်ဦးဆောင်တဲ့မျိုးနွားဒီမိုကရေစီအစိုးရ NLD ကို2020အထူးထူးရွေးကောက်ပွဲမင်းစင်းညင်ပွားမှုကိုမပြေခြင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုကာပြောချခဲ့ပြီးနော်တောင်ဆန်းစုကြည်ဦးဝင်းမြင့်အပါအဝင် NLD ပါတီကောင်းဆောင်တချို့ကိုဖမ်းဆီးထိန်းသိမ်းထားပါတယ်အဲ့ဒီနော်မြန်မာတပ်မတော်ကိုစန့်ကျင်ဆန္ဒပြမှုနဲ့အတူလက်နက်ကင်ပဋိပက္ခတွေဖြစ်ပွားလာကလက်ရှိမြန်မာနိုင်ငံဟာနိုင်ငံရေးစီးပွားရေးလူမှုရေးကျန်းမာရေးပညာရေးစတဲ့အခြေအနေတွေဟာအကြတဲ့တွေနဲ့ရင်ဆိုင်နေရပါတယ်ထိုင်းနိုင်ငံရောက်မြန်မာအလုပ်သမားတွေအနေနဲ့ OWIC ကပြုလုပ်ရမှာကောင်းချင်းဆိုချင်းနှမျိုးစလုံးရှိတာကြောင့်တေချာစဉ်းစားပြီးမှသာလှုပ်ဆောင်တင်တယ်လို့မြန်မာအလုပ်သမားရေးဆောင်ရွက်နေသူတွေကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုကြည့်လိုက်ရအောင်ပါခင်ဗျာ
ပြည်ပလောက်ကင်လို့တမတက်တိခံကက် OWIC ဟာကောင်းကျိုးဆိုးကျိုးနှမျိုးစလုံးရှိတဲ့အတွက်ကြောင့်ထိုင်းနိုင်ငံမှာနေထိုင်အလုပ်လုပ်ကင်တဲ့မြန်မာတွေကိုယ်တိုင်စင်စါဆုံးဖြတ်ပြီးမှလုပ်စေချင်တယ်လို့ထိုင်းရှိမြန်မာအလုပ်သမားအရေးဆောင်ရွက်နေသူတွေက CNN သတင်းဌာနကိုပြောပါတယ်။လာမယ့်နိုဝင်ဘာ9ရက်နေ့ကနေစတင်ကထိုင်းနိုင်ငံမှာနေထိုင်အလုပ်လုပ်ကင်လျက်ရှိတဲ့မြန်မာတွေအနေနဲ့ PJ Passport for Job နိုင်ငံကူးလက်မှတ်အသစ်ပြုလုပ်မဲ့သူတွေကို OWIC ကကိုပါတပါတဲ့လှူဆောင်ပေးမယ်လို့ဘန်ကောက်မြို့မှာရှိတဲ့မြန်မာတန်ရုံးကသတင်းထုတ်ပြန်ခဲ့တာပါ။ပြောတာတော်တော်အော်ဖြစ်တယ်ဗျလုံဆောင်တင်သလားဆိုလို့ရှိရင်လည်းလုံဆောင်တင်တယ်လို့ပြောလို့ရတယ်ဗျဘာဖြစ်လို့လဲဆိုတော့ဒီဟာကနားပြောတဲ့အဲဒါမန်မတော်တဆဖြစ်မှုတို့အဆရှိတဲ့ဟိုနေနာချင်းနဲ့ပတ်သက်တဲ့ကိစ္စတွေအမှုခင်းကိစ္စတွေပါလေအဲ့ဒါတွေပေါ်လာဆိုလို့ရှိရင်ဒီခက်လက်တွေကမြန်မာတိုင်းရုံးကနေပြီးတော့ခုနကထောက်ခံတာတွေကလိုရလေဒီဘက်မှာရှိတဲ့အာဏာပိုင်တွေအသုံးချအသုံးပြုဖို့အတွက်လိုအပ်တဲ့ထောက်ခံချက်တွေအဲ့ဒီလိုမျိုးဟို OWIC လုပ်ထားတဲ့လူစီးရင်အချက်လက်တွေရှိသားပြီဆိုလို့ရှိရင်ဟဲ့လားတော်ဆက်တာဘယ်သူဘောလေးသားမိမောင်နှမနီးစနီးရအောင်အဆင်လောက်ပြီလို့လွယ်တယ်ပေါ့နော်ဒါကတော့ဒီတစ်ခါကပြောနေတာမှန်ပါလေဒါပေမဲ့ကျွန်တော်တို့ပြန်ကြည့်ရမှာဒီအချက်လက်တွေအကုန်လုံးကိုလက်ရှိစေဆိုးရရဲ့ဒီဟိုနေ့နေမှာဝင်နေနေဒီအာနာပိုင်းတွေရဲ့လက်ထဲမှာဒီချက်လက်တွေအကုန်လုံးရှိတယ်ဆိုလို့ရှိရင်ဒုနာပါစနယ်လုံလုံရေးပေါ့နော်ကိုကြီးကျန်တဲ့ခေတ်ဆာပေါ့နော်အဲ့ဒါတော့သိုးရင်တရားတစ်ခုအဲ့ဒါဘယ်လိုသွားမလဲပေါ့နော်အဲ့ဒါတစ်ခုရှိသေးတယ်။ဘာလို့တော့လူတိုင်းကလည်းဟိုမတော်တဆမှုတွေဖြစ်နေမှာတော့မဟုတ်ဘူးလေ။ဆိုတော့လောက်တာမှလည်းကောင်းတာကိုဆိုတော့ငခုလုံးရှိရတော့ကြာမလို့တိုင်းရန်ရှင်ဖြစ်တဲ့အလုပ်သမားတွေအနေနဲ့ပဲအာစင်သာဟိုသာပေါ့နော်ဆုံးဖြတ်ပြီးလုပ်စီခြင်းနဲ့သူ့ရဲ့အားနဲ့ကြအားတက်တဲ့အဲ့လိုမျိုးရှိတယ်။ဆိုတော့အဲ့ဒါတွေ့ရကျွန်တော်တို့ကအဲ့ဒါမတိုက်တုံးဖြစ်ဘူးဗျာ။တိုက်တုံးနေဆိုလို့ရှိရင်တမျိုးခုနေရှိမှာဆိုတော့ OWIC ကလုပ်ငန်းရှင်ဟာမြန်မာနိုင်ငံမှာနေထိုင်တဲ့မိသားစုရဲ့လိပ်စာဖုန်းနံပါတ်တွေကိုမှတ်တမ်းထားရှိမှာဖြစ်ပြီး PJ Passport for Job နိုင်ငံကူးလက်မှတ်အသစ်လုပ်ဆောင်မဲ့သူတွေအနေနဲ့နိုင်ငံကူးလက်မှတ်အသစ်အတွက်ကုန်ကျစရိတ်ဘတ်100နဲ့ OWIC ကတ်အတွက်ကုန်ကျစရိတ်250ဘတ်ကုန်ကျမှာဖြစ်တယ်လို့မြန်မာတန်ရုံးရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒါပြင်2021ခုနှစ်စက်တင်ဘာလကနေစပြီး PJ Passport for Job နိုင်ငံကူးလက်မှတ်အသစ်ထုတ်ထားသူတွေအနေနဲ့လည်းမဟာချိန်မှာရှိတဲ့ TTCC ရုံးတာမန်မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးဌာနစိတ်ရုံးမှာပြည်ထောင်နိုင်ငံကူးလက်မှတ်နဲ့အတူ250ဘတ်ပေးသွင်းရမှာဖြစ်ပြီးနေချင်းပြီးပြုလုပ်ပြီးမှဖြစ်ကြောင်းလည်းသိရပါဗျ။အဲ့ဒီလိုအထောက်အထားကထုတ်ပေးတာဟာမြန်မာရွှေ့ပြောင်းလုပ်သားတွေအတွက်ကောင်းမွန်ပေမဲ့လည်းထိုင်းနိုင်ငံတနိုင်ငံလုံးမှာရှိတဲ့မြန်မာတွေအတွက်အခုလိုမျိုးတနေရာထဲမှာထုတ်ပေးတာဟာအဆင်မပြေဘူးလို့မြန်မာရွှေ့ပြောင်းအလုပ်သမားအရေးဆောင်ရွက်နေတဲ့ကိုသားကြီးက CNN သတင်းဌာနကိုပြောပါဗျ။ထိုင်းနိုင်ငံလုံးအတိုင်းတိုင်းနဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေအဲ့ဒီကိုတွားရမယ်အကုန်ကျစရိတ်တွေကပုံမှန်များတယ်အမဟာဆိုင်မှာရှိတဲ့လူသမားတွေပဲဆွေနေတော့ဒိတ်ကုန်ကြစိတ်မရှိဘူးပေါ့ဈေးမရှိဘူးပေါ့အချားမျိုးနဲ့တွေကတွားရမယ်မြန်မာရှိတဲ့လူသမားတွေအတွက်တော့ကုန်ကြစိတ်ပုံမှန်များပြရစီတယ်ပေါ့နောက်တစ်ခု OWIC ကတ်ဆိုတာကအလို့သမားဝန်ကြီးဌာနကသူကဒါအလို့သမားတိုင်းဒါဒီကတ်ကိုရှိတဲ့နဲ့ရှိရမယ်ဆိုတဲ့ policy နဲ့ထုတ်ပေးမယ်ထိုင်းနိုင်ငံထဲမှာ OWIC ကတ်ကဘာမှအကျုံးမဝင်ဘူးနော်ထိုင်းနိုင်ငံထဲမှာဝတ်ပါမိတ်ဆိုတဲ့ဟာလာရာယီလူသမားလက်မှတ်တာရင်းအဓိကအထက်အကြတာဖြစ်တဲ့အတွက်ဒီဘာမှအရေးမကြီးတဲ့ကတ်ကိုအလားထိုင်းနိုင်ငံထဲမှာထုတ်ပေးမယ်ဆိုပြီးတော့ကြေညာတယ်ပြီးတော့ကုန်ကျစရိတ်တွေကိုတတ်မှတ်တာပေါ့ဥပမာပေသူတို့တတ်မှတ်တာကတော့ဒီ OWIC ကတ်ကိုဘာလို့250လောက်နဲ့အဲကုန်ကျစရိတ်ပြီးတော့ဟလာထုတ်လို့ရမယ်ဆိုပေမဲ့တယောက်မှဘာ250 300နဲ့အဆင်ပြေမှာမဟုတ်ဘူးပေါ့ကုန်ကျစရိတ်တွေကပုံမှန်များပြားလာနိုင်တယ်အဲ့ဒီနေရာမှာတန်ယုံနဲ့ပတ်သက်တဲ့ဟလာအရင်တော့လူပွဲပေါ့နော်လူပွဲစားတွေထားမယ်အဲသူတို့နဲ့အော်တန်ရာရှိနေတဲ့အဆင်ပြေတဲ့လူတွေကိုထားပြီးတော့မှဒီ queue တွေပေါ့ token လက်မှတ်တွေရောင်းမယ်အဲအဲ့ဒီမှာအဲငွေကြေးကုန်ကျမှုတွေကပုံမူများပြားစီတာပေါ့အဲ့ဒီလိုအထောက်အထားစုံတရားပြုလုပ်တဲ့အခါတိုင်းမှာမြမရွှေပြောင်းလုပ်သားအများစုဟာပွဲစားတွေနဲ့သာပြုလုပ်ကြတဲ့အတွက်ကြောင့်အခုကာလမှာပွဲစားတွေများပြားလာနိုင်ပြီးမြမတယုံကသတ်မှတ်ထားတဲ့ကုန်ကျစရိတ်ထက်ပုံမူကုန်ကျမှာဖြစ်တယ်လို့ထိုင်းရှိမြမအလုပ်သမားရေးဆောင်ရွက်နေတဲ့တွေက CNN သတင်းဌာနကိုပြောပါတယ်ပြည်ချင်းနိုင်ငံကူးလက်မှတ်အသစ်ပြုလုပ်ဖို့အတွက်ပုံစံမှာမြန်မာနိုင်ငံမှာနေထိုင်တဲ့မိသားစုဝင်တို့ရဲ့အမည်နေရက်လိပ်စာဆက်သွယ်ရမယ့်ဖုန်းနံပါတ်နဲ့အလုပ်သမားကုမ္ပဏီနာမည်တို့ကိုပြည်စုံစွာဖြည့်ဆည်းရမှာဖြစ်ကြောင်းလည်းသိရပါတယ်။ပြည်ပနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကိုင်မဲ့မြန်မာတွေအနေနဲ့ OWIC ကပါရှိမှသာ၄စိတ်တွေနေဆက်ကိတ်တွေကနေတဆင့်ပြည်ပနိုင်ငံတွေကိုတွားရောက်နိုင်မှာဖြစ်ပြီး OWIC ကတက်တန်း၅နှစ်အတွင်းခွင့်နဲ့ပြန်လာပြီးနောက်ပြန်လည်ထွက်ခွာမယ်ဆိုပါကလည်းအဲ့ဒီကတ်ကိုဆက်လက်ကန်ဆောင်ပြီးပြည်ဝင်ပြည်ထွက်မှာအသုံးပြုနိုင်တယ်လို့ပြီးခဲ့တဲ့ဇွန်လကအလုပ်သမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အခုနှစ်မိုးဖြစ်ရာဒီမှာတရုတ်တင်ပို့မှုစီးကွက်ပျောက်နေတယ်လို့မူဆက်တတိယလံကုန်စည်တိုင်တွေထံကနေတီးရပါတယ်သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာ
ယခုနှစ်မိုးဖျက်ရသည်မှာမြန်မာတရုတ်နယ်စပ်ဆွေလီနဲ့ဝန်တယ်မြို့တွေမှာလော့ဒေါင်းချထားတာကြောင့်ဖျက်တင်ဖို့လို့မရတလို့တရုတ်ကုန်တွေကလည်းမြန်မာနိုင်ငံကိုလာရောက်ပြီးဖျက်ဝယ်ယူမှုတွေမပြုတ်လုံနိုင်တာကြောင့်ဖျက်သည့်ဈေးကွက်မှာအရောက်ဝယ်မရှိဖြစ်နေတယ်လို့မူဆယ်တက်တီဝလန်ကောင်စီတိုင်းထံကနေသိရပါတယ်။မိုးဖျက်အနေနဲ့တရုတ်နိုင်ငံရဲ့လော့ဒေါင်းအခြေအနေကြောင့်ဈေးကွက်မရှိပဲဈေးကွက်ပျောက်နေတဲ့အနေအထားဖြစ်နေတယ်လို့ဖာညိုတက်တီပွဲရုံပိုင်ရှင်ဦးဆိုင်ခင်မောင်က CNI တရင်ဌာနကိုပြောပါတယ်။ပြောလို့မရဘူးဒီမိုးမိုးရှင်နေဘယ်ကတော့တောင်းနေတာများရင်တော့စိတ်မပြေဘူးဘက်ကုန်းတွေစိတ်ကွက်တင်းလို့ဝင်မရဘူးမလောလောဆယ်တော့စိတ်ကွက်တွေမရှိဘယ်လိုလာမလဲဆိုတာတော့တုံးတ်ဖို့လေဒီလော့ဒေါင်းကြီးရှိနေတော့စိတ်မပြေဘူးလော့ဒေါင်းကြီးတော့အဲ့တော့ပုံမှန်ဖြစ်သွားမှာပေါ့လော့ဒေါင်းကလည်းပြီးနိုင်ပါမလားဆိုတာရှိသေးတယ်နော်ဒီလိုပဲလည်းလော့ဒေါင်းကြီးတော့ชาไปชาเลยตัวนี้โมเฟยซี้ก็ไม่ชื่ออยู่นะแล้วก็เสร็จแล้วก็เสร็จที่เราใส่ตัวเปี่ยวเลยในนั้นแล้วก็พี่ด้วยใส่ตัวไปอาถามาလက်ရှိမှာမိုးဖျက်ဆိုင်ထားတဲ့တောင်သူတွေအနေနဲ့ပြည်တွင်းဆွေးကွက်ကိုပဲအားထားနေရပြီးရန်ကုန်ကတိရိမင်္ဂလာဆိုင်နဲ့တညင်းကောင်းဆေးတွေမှာပဲရောင်းချနေရတယ်လို့ဖျက်ဆိုင်တောင်သူတွေကပြောပါတယ်။တရုတ်နိုင်ငံကိုတင်ဖို့ရောင်းချတဲ့အခါ18တန်ဆက်တွဲကားတစ်စီးကိုရွှေငွေ6000၊မြန်မာကျပ်ငွေ380ခန့်ရရှိကြောင်းဒါပေမဲ့ပြည်တွင်းမှာရောင်းချတဲ့အခါမှာတော့တွဲကားတစ်စီးကိုမြန်မာကျပ်ငွေ330ခန့်သာရရှိတယ်လို့သိရပါတယ်။ဒါကြောင့်မိုးဖျက်ဆိုင်တောင်သူတွေအနေနဲ့အရှုံးပေါ်နေတယ်လို့စကိုင်းတိုင်းဒေသကြီးကဖျက်ဆိုင်တောင်သူကိုတစ္ဆာကစီနိုင်တဲ့ဌာနကိုပြောပါတယ်။ဘုကိုရောင်းတဲ့ချိန်မှာကေဂျီလိုက်ရောင်းတာပဲ။ကေဂျီကိုဟုတ်လား။ပြုတ်ရွံဝေးမရွံ၃ရွံမရွံ1.5ရွံအဲ့လိုတဲ့ဆယ်ရောင်းခဲ့တာလေ။အဲ့ကြတော့ကျွန်တော်တို့ဒီဆက်ဒီလိုမျိုးပေါ်မှာကျွန်တော်တို့ရည်ပြီးကောင်းနေတယ်။ပြုတ်ရဲ့စံနေစံမျိုးနဲ့တိုက်ကြည့်ရတာတခုဆိုရင်ကျွန်တော်တို့ကဒီပေါ်မှာကျွန်တော်ဒီကောင်းရောက်လို့ကျွန်တော်တို့အားရတယ်အသိရှိတယ်လေ။အဲ့ခုဒီမြန်မာပြည်တွင်းမှာရောင်းတဲ့ချိန်ကတည်းကကျွန်တော်တို့ကကြောင်းတွေကတလုံးချင်းသေးလို့ပြောတော့တော့လုံးကြီးကြီးသေးသေးတော့တော့ကြီးကြီးလေးတော့သေးရဲ့သေးလေးတော့ကျွန်တော်တို့အလုံးလေးနဲ့ကြည်ကြည်နဲ့မဟုတ်တော့ကြောင်းတွေရတယ်ဗျာအကြောင်းတွေကဥမာကိုပြုတ်ကိုကျွန်တော်ရောင်းလို့ပန်းကလေးလားပြုတ်ကိုဥမာကိုကတ်တဲ့ပြုတ်ကျွန်တော်တို့အရှိပေါ်ပြီး6000နဲ့တက်တယ်ထားတော့ပြုတ်ကိုပြ6000နဲ့တက်တယ်ထားတော့ဆက်ကနေတယ်ပေါ့နော်ဆရာရင်းကားတက်ကုန်တယ်လက်6000နဲ့တက်တယ်ဆိုရင်6300နဲ့တက်ကြည့်ပါဦး6300ပြည့်ပြည့်ရှိတဲ့ချက်တွေနေမှာလေအခုကျွန်တော်တို့ဒီဂျီရောမှာရောင်းနေရတာကအဲ့ဒီဆနမင်းသားကြီးကို18000ကျော်နေမှာရအလုံးလုံးရောင်းတာ330 350ရဲ့မှာပေါ့အောင်အဲ့ဒါတော့ပွားချသွားတယ်တော့ပွားချသွားတယ်ဟုတ်တယ်အဲ့ဒါတော့ဟုတ်ပြီဒီ6000ပေါ်မှာတောင်းမှုတွေဒီယူမီလောက်တိုင်းမှုတွေ investment တွေပါတယ်ပြတ်ထွက်လိုက်တဲ့ချိန်မှာအခုတို့မှာအခုတို့တေကရဲ့ပုံရိပ်က50000လောက်တေကရဲ့ပုံရိပ်က50000လောက်ပုံတယ်ပြန်ရတာကဒီကောင်းကြတဲ့ကောင်းတဲ့၅ဒိတ်လောက်လို့ကိုယ်တောင်းမှုတွေကအဆုံးမကြလက်ရှိမှာမိုးပြဲတွေကိုတရုတ်နိုင်ငံကိုကုန်တင်ကားတစ်စီးစနှစ်စီးစတင်ပို့မှုတွေရှိနေပေမဲ့လည်းတရုတ်ပို့ဆောင်ရေးဆေးပေမရဘဲဖြစ်နေတယ်လို့ဖျက်တင်ပို့တဲ့ကုန်တွေတွေထံကနေသိရပါဗျ။မြန်မာနိုင်ငံကတရုတ်နိုင်ငံကိုဖျက်တင်ပို့ရမှာတရုတ်နိုင်ငံရဲ့မူဝါဒပေါ်ခြေခံပြီးတင်ပို့နေရတာကြောင့်မြန်မာကုန်တွေနဲ့ဖျက်ဆိုင်တောင်သူတွေဆုံးရှုံးမှုတွေနေ့စဉ်ကြုံတွေ့နေရပါဗျ။ဒါကြောင့်အဲ့ဒီကိစ္စတွေကိုဖြေရှင်းပေးဖို့အတွက်မြန်မာနိုင်ငံနဲ့တရုတ်နိုင်ငံတို့ဖျက်တင်ပို့မှုနဲ့ပတ်သက်ပြီးနှစ်နိုင်ငံသဘောတူစာချုပ်တွေလောက်ဆောင်မယ်ဆိုရင်ပို့ပြီးတော့အဆင်ပြေမှာဖြစ်တယ်လို့ဖျဲကုံတဲ့တွေနဲ့တောင်သူတွေကလိုလားနေကြပါတယ်။အခုနှစ်မှာတွင်းအားစုစရိတ်အစမတန်ချင်းမြင့်နေတာနဲ့နေမြေတည်ငြိမ်မှုမရှိတာကြောင့်မိုးဖျဲဆိုင်အေကညွန်နေလျက်ရှိပါတယ်။အဲ့ဒီနောက်လက်ရှိမှာတရုတ်စစ်ကွက်ပျောက်နေတာကြောင့်လာမယ့်ဆောင်းဖျဲရာသီမှာစိုက်ပျိုးမှုနှုန်းတွေရော့ကျသွားနိုင်ကြောင်းသုံးမှုသဘုံခန့်သာစိုက်ပျိုးမှုပြုနိုင်မှာဖြစ်တယ်လို့ဖျဲဆိုင်တောင်သူတွေကပြောပါတယ်။မိုးဖျဲဆိုင်အေကကအခုနှစ်မှာထဝက်နီးပါးရော့ကျလျက်ရှိပြီးအထွက်နှုန်းကလည်းရခိုင်နှစ်တွေထက်60ရာခိုင်နှုန်းအထိကျဆင်းနေတယ်လို့ဖျဲဆိုင်တောင်သူတွေထံကနေသိရပါတယ်။ဆလဘီ CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။မြောက်ကိုရီးယားရဲ့တုံးကျင်စမ်းတာပြုလုပ်မှုတွေကိုတုံးပြတဲ့အနေနဲ့တောင်ကိုရီးယားကဝေဟင်မမြေပြင်ပြစ်တုံးကျင်စမ်းတာမှုတွေလှုပ်ဆောင်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။မြောက်ကိုရီးယားရဲ့တုံးကျင်စမ်းတာပြုလုပ်များကိုတုံးပြတဲ့အနေနဲ့ဝေဟင်မမြေပြင်ပြစ်တုံးကျင်စမ်းတာမှုများလှုပ်ဆောင်ခဲ့ကြောင်းတောင်ကိုရီးယားကပြောကြားခဲ့တာနဲ့ပတ်သက်ပြီး AP ကရေးသားဖော်ပြထားပါတယ်။နိုင်ငံရဲ့အရှေ့ဘက်နယ်စပ်အနီးမှာတောင်ကိုရီးယားဘက်မှတိုက်လေများကတိကျတဲ့ပယ်ရင်ထုံးကြီး၃စင်းကိုနိုဝင်ဘာလ၂ရက်နေ့ကပစ်ခတ်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။အဆိုပါပစ်လုံမှုဟာနိုဝင်ဘာလ၂ရက်နေ့အစောပိုင်းမြောက်ကိုရီးယားဒုံးကြီးစမ်းတမ်းမှုကိုတုတ်ပြန်ခြင်းလည်းဖြစ်ပါတယ်။မြောက်ကိုရီးယားဒုံးကြီးတစ်စင်းကပင်လယ်နဲ့နှစ်နိုင်ငံနယ်စပ်နီးကျရောက်ခဲ့ကြောင်းတောင်ကိုရီးယားကသတင်းထုတ်ပြန်ခဲ့ပါတယ်။
မြောက်ကိုရီးယားကသူတို့ဥတီယာဘတ်ကိုနိုဝင်ဘာလ2ရက်နေ့တွင်ဒုံးကြီးပတ်ခတ်ခဲ့ပြီးနောက်ပင်လယ်ထဲသို့ကြားရောက်ပေါက်ဝဲခဲ့ပြီးလေကြောင်းရေးပေါ်တတိပိတ်မှုအော်ဒါများစုံညံသွားခဲ့ပါတယ်။အမေရိကန်နဲ့တောင်ကိုရီးယားတို့ကိုအဆိုးရွားဆုံးဖြစ်အောင်နျူကလ িয়ার လက်နက်သုံးမယ်လို့မြောက်ကိုရီးယားကချိန်ချောက်ခဲ့ပြီးနောက်နိုင်ပိုင်းကြာမှာပဲအဆိုးရွားပစ်လို့စံတမှုပေါ်ထွက်လာခဲ့တာဖြစ်ပါတယ်။နိုင်ငံပြိုင်ဘက်များကြောင့်အကြီးစားစေလေးချင်းမှုကိုပြင်ပထားလှုပ်ဆောင်လာကြတာကြောင့်ကျွေးကျော်တံများကိုလည်းအသီးသီးပြင်းထန်လာစေခဲ့ပါတယ်။မြောက်ကိုရီးယားကသူ့နိုင်ငံရဲ့အရှေ့ဘက်နဲ့အနောက်ဘက်ကမ်းရိုးတန်းကိုဒုံးကျည်အမျိုးစုံဆယ်ဆင်းကျော်ပစ်လွတ်ခဲ့ကြောင်းတောင်ကိုရီးယားစစ်တပ်ကအသိပြုထုတ်ပြန်ခဲ့ပါတယ်။မြောက်ကိုရီးယားရဲ့အရှေ့ဘက်ကမ်းရိုးတန်းရှိဝန်ဆံမပစ်ခတ်ခဲ့တဲ့ပယ်ရင်ဒုံးကျည်၃ဆင်းကိုမိမိတို့တွေ့ရှိခဲ့ကြောင်းတောင်ကိုရီးယားပူတဲ့စစ်ဦးစီးချုပ်ယုံဟာနိုဝင်ဘာလ၂ရက်နေ့အစောပိုင်းတွင်သတင်းထုတ်ပြန်ခဲ့ပါတယ်။ဆိုပါဒုံးကျည်များနဲ့တလုံးဟာနိုင်ငံနယ်ဆက်ပင်လယ်နီးရှိ26ကီလိုမီတာအကွာအဝေးသို့ကျရောက်ခဲ့တယ်လို့သိရပါတယ်။အဆိုပါဒုံးကျည်ကျရောက်ခဲ့တဲ့နေရာဟာနိုင်ငံတကာရေပိုင်းနဲ့အတွင်းသိရှိတော်လဲနယ်ဆက်ရဲ့တောင်ပန်းနဲ့အလှမ်းဝေးပါသေးတယ်။မြောက်ကိုရီးယားဒုံးကျည်ကျရောက်မှုမှာ1948ခုနှစ်နိုင်ငံပြိုကွဲသွားပြီးနောက်ပင်လယ်ပြင်နယ်ဆက်အနေနဲ့ပထမဆုံးကျရောက်မှုဖြစ်ကြောင်းတောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။နိုဝင်ဘာ2ရက်နေ့ဒီကနေ့အစောပိုင်းကကျင်းပပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာအစ္စရေးဝန်ကြီးချုပ်ဟောင်းဘင်ဂျမင်နေတန်ယာဟူးကရှေ့ဆုံးကနေဦးဆောင်နေတဲ့ဆိုတဲ့သတင်းကိုကြည့်လိုက်ရမှာခင်ဗျာ။အစ္စရေးဝန်ကြီးချုပ်ဟောင်းဘင်ဂျမင်နေတန်ယာဟူးကနိုဝင်ဘာလ2ရက်နေ့အစောပိုင်းမှာတိုတိတ်ကျစ်လက်စွာနဲ့ကျင်းပခဲ့တဲ့ရွေးကောက်ပွဲများတွင်ရှေ့ဆုံးကဦးဆောင်နိုင်ခဲ့ကြောင်းအကျိုးဆက်တမ်းများကိုကိုကပီ AB သတင်းဌာနကရေးသားဖော်ပြထားပါတယ်။ယခုရွေးကောက်ပွဲအလားအလာမှာ RS စံကျင်တဘောထားများတို့ထင်ရှားတဲ့အစွမ်းရောက်လက်ရရည်မဟာမိတ်များအားကောင်းနေပြီးအာဏာပြန်ရနိုင်ချိန်များနေတယ်လို့စစ်တမ်းများအရသိရပါတယ်။ထို့သောစစ်တမ်းများမှာအစ္စရေးမြေဆန္ဒရှင်များအပြောင်းအလဲရှိစေလိုခြင်းကိုထောက်ပြခဲ့ကြပါတယ်။ပါလက်စတိုင်းများနဲ့ငြိမ်းချမ်းမျှော်လင့်ချက်ပုံပုံမိမ့်မိန်သွားခဲ့ပြီးဘိုင်ဒန်ဆိုးရတဲ့အမေရိကန်နိုင်ငံရှိအစ္စရေးထောက်ခံများကြောင့်ဖြစ်နိုင်ခြေရှိတဲ့ပဋိပက္ခများကိုစစ်တမ်းများမှာအဆင့်သတ်မှတ်ထားခဲ့ပါတယ်။ယခုနိုဝင်ဘာလရွေးကောက်ပွဲဟာလင်းနေအတွင်းအစ္စရေးနိုင်ငံပစမောင်းမြောက်ရွေးကောက်ပွဲဖြစ်ပါတယ်။အဆိုပါရွေးကောက်ပွဲအားလုံးမှာနေတန်ယာဟူရဲ့အုပ်ချုပ်ရေးခိုင်မာစေရန်ဦးတည်ခဲ့ကြပါတယ်။အချင်းပြတ်ချဆမှုဆွဲချက်အချို့တွင်ယုံနေစစ်စစ်ချင်းအပေါ်နေတန်ယာဟူကိုထောက်ခံသူများကမကောင်းသူကိုပယ်တယ်လို့ရှုမြင်ခဲ့ကြတော့လဲအတိုက်ခံများကတော့လူထုကိုလှည့်စားခြင်းနဲ့ဒီမိုကရေစီကိုချင်းချောက်ခြင်းဖြစ်ရှုတ်ချခဲ့ကြပါတယ်။ယခုရွေးကောက်ပွဲမှာလည်းယခင်ရွေးကောက်ပွဲများအလားတူမဲများတင်ကြပ်ခဲ့ပါတယ်။အစ္စရေးနိုင်ငံအဓိကရုပ်တံလိုင်း၃လိုင်းစလုံးကကောက်ခံခဲ့တဲ့စစ်တမ်းများမှာနေတန်ယာဟူးနဲ့သူ့ရဲ့တဘောထားတင်းပါတဲ့မဟာမိတ်များကလွှတ်တော်ထဲမှာအမှတ်နေရ63နေရာဒါမှမဟုတ်62နေရာရရှိမယ်လို့ခန့်မှန်းတွက်ဆထားပါတယ်။အစ္စရေးလွှတ်တော်ထဲမှာအမှတ်နေရ120အများစုရရှိမှာဒါအစိုးရဖွင့်နိုင်မှာဖြစ်ပါတယ်။ထို့တော့လွှတ်တော်လည်းရောက်ရှိရလို့အပ်တဲ့သတ်မှတ်ချက်ကိုကျော်လွှားနိုင်ရန်နှိစက်တဲ့ RF ပါတီကန်တစ်ခုကသူ့ရဲ့ထိုးပေါက်တိုးတက်မှုကိုပြတ်တက်ခဲ့ပါလေတဲ့။ရွေးကောက်ဝယ်တာဝန်ရှိသူများကညာလုံးပေါက်မဲရည်တွက်ချင်းဆောင်ရွက်ခဲ့ကြပါတယ်။နိုဝင်ဘာလ2ရက်နေ့အစောပိုင်းထိမဲဆုစုပေါင်း25ရာခိုင်နှုန်းရေတွက်ပြီးစီတော့လဲနောက်ဆုံးရလာမှာရှင်းရှင်းလင်းလင်းထွက်ပေါ်လာခြင်းမရှိသေးပါဘူး။အာရှမှာတလအတွင်းဖြစ်ရဆိုတုံးခုကြောင့်လူရနဲ့ရှိတည်ဆုံခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပြီးခဲ့တဲ့အော်တိုဘာလတလအတွင်းမှာပဲအာရှမှာလူစုလူဝေးများပြားလွှမ်းလာကြအောင်ဖြစ်ရဆိုတုံးခုဖြစ်ပွားခဲ့ပြီးလူရနဲ့ရှိတည်ဆုံခဲ့ကြအောင် AB ကဖော်ပြခဲ့ပါတယ်။အဆိုပါဖြစ်ဆိုတော့ခုမှာအိန္ဒိယနိုင်ငံမှာပြောဝဲရှင်ဝဲကာလာကသတားကြိုးကြခဲ့ခြင်းတောင်ကိုရီးယားနိုင်ငံဆိုမျိုးတော်မှာဟော်လိုဝင်းပွဲတော်ဆင်နဲသူများလူအုပ်ကြားမှာအချင်းချင်းထိခိုက်သေးဆုံးခဲ့ခြင်းနဲ့အင်ဒိုနီးရှားနိုင်ငံရှိအာဂလာရှုံမှာပြိတက်ကိုထိမ်းမြဖြစ်ပြီးရဲများကမျက်ရည်ရိုးပုံးတုံးကဖြိုခွင်းခဲ့ရခြင်းတို့ဖြစ်ပါတယ်။အဆိုပါဖြစ်ဆိုများကြောင့်လူစုစုပေါင်း400ကျော်သေဆုံးခဲ့ရပါတယ်။လူစုလူဝေးဆိုင်ရာစီမံခန့်ခွဲမှုညံ့မြင့်ခြင်းကြောင့်အင်ဒိုနီးရှားနိုင်ငံနဲ့တောင်ကိုရီးယားတို့မှာဖြစ်ဆိုဖြစ်ပွားစေတယ်လို့ကြွကျင်သူများကပြောကြတော့လဲဖြစ်ပွားပုံများမှာကွဲပြားခြားနားကြပါတယ်။အိန္ဒိယနိုင်ငံမှာမကြာသေးခင်ကပြုပြင်ထားတဲ့တရားကိုလူအများအပြားဖြတ်တန်းခွင့်တားမြစ်စဉ်အာဏာပိုင်များကတိကျမှန်ကန်စွာစစ်ဆေးခြင်းရှိမရှိစုံစမ်းစစ်ဆေးနေပါတယ်။တောင်ကိုရီးယားနိုင်ငံဆိုမျိုးတော်ရှိဟော်လိုဝင်းပွဲတော်မှာလူ3000ကျော်ခန့်အော်တိုဘားလ20ကျွဲနဲ့ညပိုင်းတွင်စုဝေးခဲ့ကြပြီးလူ156ဦးထိသေဆုံးခဲ့ရပါတယ်။အီထေဝမ်ခရမ်းရှိချင်းမြောင်းလာတဲ့လမ်းကြားများထဲမှာလူအများပြတ်တိတ်ပိတ်ဆို့နေတာကြောင့်အချင်းချင်းထိခိုက်မိပြီးရုံးရင်းဆန်ကဖြစ်စေခဲ့ကြောင်းကျွမ်းကျင်သူများကကောက်ချက်ချကြပါတယ်။အခင်းဖြစ်ပွားချိန်မှာလူအများဟာသူတို့ကိုယ်လက်အိမ်ကလှုပ်ရှားမှုများပေါ်အပြည့်အဝထိန်းချုပ်နိုင်စွာမရှိတော့ဘဲလူသန်းရှည်ကြီးဇာတ်တိုက်ရွေလျားနေတဲ့ပုံစံဖြစ်ပေါ်လာခဲ့ပါတယ်။လူအုပ်ထဲမှာပိတ်မိနေသူများမှာသူတို့ရဲ့ခြေလက်များလှုပ်မရတော့တဲ့အနေအထားဖြစ်ခဲ့ပါတယ်။ဘလို့ကောင်မအပြင့်တင်စရာမလိုပါဘူး။ရန်လိုတဲ့သဘောမျိုးရည်ရွယ်ချက်ရှိရှိသွားပေးဖို့လည်းမလိုအပ်ဘူးလို့မြန်မာကြောင်ဩစတြေးလျနိုင်ငံစစ်တီမျိုးနယူပွေလာတောင်ပိုင်းတပ်ကတော်မှသူတည်သည်မီလက်ဟာကာနီကပြောကြားခဲ့ပါတယ်။
ဤထဲဝန်ဖြစ်စဉ်မှာလူစုလူဝေးပမာဏဟာခံမှန်းခြင်းအဆင့်ဖြင့်ကောင်းစွာမှတ်တမ်းတင်ထားနိုင်ခဲ့ပြီးလူအများလဲပြိုခဲ့ခြင်းကြောင့်ဒုံမုံတို့အကျိုးတက်ရောက်မှုကိုဖြစ်ပေါ်စေခဲ့ကြောင်းမီလက်ဟာကာနီကတုံ့တက်ပြပါတယ်။သူဟာ1902ခုနှစ်မှာစတင်ပြီးအဲ့ဒီလိုလူစုလူဝေးဖြစ်ရဆိုပေါင်း295ခုကိုစူးစမ်းလေ့လာခဲ့တဲ့သူတည်တည်ဖြစ်ပါတယ်။ဒါပေမဲ့တားဆီးလို့ရပါတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။ဆိုပါလူအကြီးကိုကိုင်းရဖြစ်ရှင်အတွက်အော်တိုဘားလ29ရက်နေ့ကလုံချော်ရေးတာဝန်ရှိသူ138ဦးသာထားရှိခဲ့ခြင်းကြောင့်ဆိုအာနာပိုင်များမှာအပြစ်တင်ဝေဖန်ခြင်းခံခဲ့ရပါတယ်။အဆိုပါဖြစ်စဉ်ကနောက်ဆက်တွဲပေါ်ပေါက်လာတဲ့ဆိုမျိုးတော်ရှိစာနာပြပွဲများကိုထိန်းချုပ်ရန်အတွက်အာနာပိုင်များကနောက်ထပ်ရဲအများပြားကိုပုံမှန်စေလိုပြီးတာဝန်ချထားခဲ့ပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အာကစားသတင်းကိုတင်ဆက်ပေးပါမယ်။မဆေးတင့်နဲ့ကစားခဲ့တဲ့ချန်ပီယံလိပွဲစဉ်မှာစပါးတိုက်ဆက်မှုဆွဟောင်းမင်းဟာဥကောင်းတိုင်ရန်ရရှိသွားခဲ့ပါတယ်။သတင်းပြည်စုံကိုကြည့်လိုက်အောင်ပါခင်ဗျာ။စပါးတိုက်ဆက်မှုဆွဟောင်းမင်းဟာမဆေးတင့်နဲ့ကစားခဲ့တဲ့ချန်ပီယံလိပွဲမှာဥကောင်းတိုင်ရန်ရရှိသွားခဲ့တာကြောင့်ပထမပိုင်းမှာပဲလူစားလက်ခဲ့ရတာဖြစ်ပါတယ်။စပါးတိုင်ဟာနှစ်ကိုးတကိုးနဲ့အနိုင်ရခဲ့တဲ့ဒီပွဲမှာဆွဟောင်းမင်းဟာဘောလုံးကိုခုံပြီးခေါင်းတိုက်တာမှာမဆေးနောက်ခံလူအမ်ပန်ပါနဲ့ထိခိုက်မိခဲ့တာပါ။ဒီလိုထိခိုက်ခဲ့မှုကြောင့်ပွဲကိုဆက်ကစားနိုင်ခြင်းမရှိတော့ဘဲဘီဆိုးမွားနဲ့လူစားလက်ခံရတာဖြစ်ပါတယ်။စပါးတဲ့ရဒီပွဲအနိုင်ရလိုက်ကြအောင်ချန်ပီယံလိ16တင်းအဆင့်ကိုတတ်တွားခဲ့ပေမဲ့ဆွန်အောင်ရဲ့အခြေအနေတော့စိုးရိမ်မှုတွေရှိခဲ့တာပါ။ကမ္ဘာ့ဖလားပြိုင်ပွဲနီးကလာချိန်မှာအဓိကကစားသမားအများပြားကဒဏ်ရာပြဿနာတွေနဲ့မပါဝင်နိုင်ကြတော့တာကြောင့်ဆွန်အောင်ရဲ့ဒဏ်ရာရရှိမှုဟာတောင်ကိုရီးယားအသင်းအတွက်စိုးရိမ်ပူပန်မှုတွေဖြစ်စေခဲ့ပါတယ်။စပါးတဲ့လက်ထောင်နေပြစတယ်လီနီကဆွန်အောင်ရဲ့ဒဏ်ရာအခြေအနေကိုစမ်းသပ်မှုတွေပြုလုပ်ရမှာဖြစ်လို့အခုအချိန်မှာသူ့အခြေအနေဘယ်လိုရှိသလဲဆိုတာကိုမသိဘူးလို့ပြောခဲ့ပါတယ်။ဒီအချိန်မှာတော့သူ့အခြေအနေကိုကျွန်တော်မသိသေးပါဘူး။ဆေးဘက်ဆိုင်ရာအကဲဖြတ်မှုကိုစောင့်ကြည့်ရမှာဖြစ်ပြီးမနှက်ပြန်ထိတာကိုစောင့်ရမှာပါ။ဆွန်ကအခုအချိန်မှာကောင်းမွန်တယ်လို့ခံစားနေရပါတယ်။အဝယ်လဲခန်းထဲမှာသူ့ကိုမြင်တွေ့လိုက်ရပါတယ်။သူလည်းကျွန်တော်နဲ့သူအောင်ဝဲခံခဲ့ပါတယ်။ဒါကြောင့်မနှက်ပြန်ကိုကျွန်တော်စောင့်ဆိုင်ရပါမယ်။သူ့ရဲ့မျက်လုံးကတော့အနည်းငယ်ရှောင်နေပါတယ်လို့စတယ်လီနီကပွဲပြီးမှပြောခဲ့ပါတယ်။ဆွန်အောင်ရဲ့ဒဏ်ရာပြဿနာကြောင့်ဒီတစ်ပတ်လီဗာပူးနဲ့ကစားမယ်။ပရီးမီးယားလိအရေးကြီးပွဲကိုလွဲချော်နိုင်တယ်လို့သတင်းတွေမှာဖော်ပြထားတာပါ။တောင်ကိုရီးယားအသင်းကောင်းဆောင်ဟာစပါးတဲ့မှာခြေစွမ်းပြနေတယ်လို့ဖြစ်ပြီးမနှက်ကယာလီကပရီးမီးယားလိရွှေဘလတ်ဆူရဲ့ပထမဆုံးအာရှကစားသမားဖြစ်မှတ်တမ်းရေးထိုးနိုင်ခဲ့တာဖြစ်ပါတယ်။ဆွန်အောင်မင်းရခုနှစ်ယာဒီမှာစပါးတဲ့နဲ့အနိုင်ငယ်ရုံးကန်နေရပြီး16ပွဲကစားပြီးမှ5ဂိုးတွင်းယူထားနိုင်တာဖြစ်ပါတယ်။ CNN သတင်းဌာနရဲ့နိုဝင်ဘာ2ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြအပေးတူတွေအားလုံးရှင်လန်းရှားမြေကြပါစေခင်ဗျာ။